ျွန်တော်တို့ channel လေးကနေဗီရင်ရရလောကီပညာဗုဒ္ဓဓမ္မဘုဇ္ဇတာများကိုရှာဖွေတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်သွားပေးဖို့တောင်းဆိုခြင်းပါတယ်။မူလကောစာအတန့်မူကောတတ်မဟာဗုဒ္ဓသုံးပင်ပြင်တဏ္ဍာကံစာတာစစ်စိညီမဟာဗုဒ္ဓစနစ်နဲ့ဟောပြောနေတဲ့နေရာမှာမူလဟောပြောနည်းနဲ့ပြည့်စုံပံဟောပြောနည်းဆိုပြီးနှစ်မျိုးရှိပါတယ်။မူလဟောပြောနည်းကတော့ဝိတက္ကရေဝိနံကိုအခြေခံတွက်ချက်တာဖြစ်ပါတယ်။ပြည့်စုံပံဟောပြောနည်းကတော့ဒီနှစ်အချိန်နဲ့ပဲ့နေနေပါတယ်ဆိုတာသိချင်လို့မေးတဲ့နည်းပဲဖြစ်ပါတယ်။ပြည့်စုံပံကိုဟောတဲ့နည်းအမျိုးမျိုးရှိတဲ့အနက်အခုတင်ပြမယ်မူကောတတ်ဟောနည်းကစိတ်ဝင်စားစရာအကောင်းဆုံးဖြစ်ပါတယ်။မူဟာမူလမဟာဘုတ်ကွင်ကောဟာကောစာမဟာဘုတ်ကွင်တတ်ဟာအတ္တမဟာဘုတ်ကွင်သုံးခွင်ချိန်ကိုချိန်ပြီးဟောပြောတဲ့ဟောနည်းပဲဖြစ်ပါတယ်။မူလမဟာဘုတ်နဲ့ကောစာမဟာဘုတ်တို့ပြောစရာမလိုပါဘူး။အတ္တမဟာဘုတ်ကတော့လက်ရှိအတ္တကိုတည်ပြီးခွန်နဲ့စားကအခြင်းကိုမဟာဘုတ်ခွင်ထူရတာပဲဖြစ်ပါတယ်။အဲ့ဒီသုံးခင်ကိုမူတည်ပြီးညီကဟောပြောရပါမယ်။ဟောပြောတဲ့ညီကတော့အဲ့ဒီမဟာဘုတ်ခွင်သုံးခုစလုံးမှာမေးတဲ့သူရဲ့မွေးနံအထွန်းလေးချက်လို့ခေါ်တဲ့အထွန်းတိုက်ရာဇာအဓိပတိအိမ်လေးအိမ်မှာရှိနေရင်အဲ့ဒီနှစ်ဟာအထူးကံကောင်းတဲ့နှစ်ဖြစ်ပါတယ်။ကြံစီသမျှလောက်ကံသမျှအပင်မန်းခံသမျှအောင်မြင်မယ်။လူပေါ်လူစော်လှုပ်လို့ရတဲ့နှစ်ပဲဖြစ်ပါတယ်။ဘလို့ကောင်းမလဲဆိုတာမဟာဘုတ်ကိုအခြေပြုပြီးဂျိုပရိယေနဲ့ဟောပြောရပါမယ်။အထွန်းလေးဌာနတဲကနေမှာပဲမွေးနံရှိမယ်ဆိုရင်လဲတင့်တော်လျော့ပတ်စွာကောင်းပါတယ်။အကောင်းဆုံးမဟုတ်ပေမဲ့တော်တော်လေးကိုအစဉ်ပြေတဲ့နှစ်ဖြစ်ပါမယ်။ဘာတွေလုပ်လို့အစဉ်ပြေမလဲဆိုတာဂျိုပရိယေကိုအခြေခံရမှာဖြစ်ပါတယ်။အထွန်းလေးဌာနတဲကတအိမ်ပဲမွေးနံရှိတယ်ဆိုရင်တော့ဒီနှစ်တိတ်တော်မဟုတ်သေးဘူးတော်တော်လေးကိုကြိုးစားရုံးခံရမှာဖြစ်ပါတယ်ပင်ပန်းရအောင်မစတင်ရမယ့်အလုပ်တွေကိုခဏရပ်ထားရင်ကောင်းမယ့်နှစ်ဖြစ်ပါတယ်မပြစ်မနေလုပ်ရမယ့်အလုပ်ဆိုရင်လည်းတိတ်ကိုကြိုးစားယူရမယ့်နှစ်ဖြစ်ပါတယ်ကုတ်ကတ်လုပ်ရမယ့်နှစ်ဖြစ်မယ်အပုတ်သုံးဌာနလို့ခေါ်တဲ့ပုတိဘင်္ဂမရဏမကောင်းသုံးဌာနမှာမွေးနံရှိနေမယ်ဆိုရင်တော့တင့်တော်လျော့ပတ်စွာကျိုပရိယေကိုကြည့်ပြီးဟောပြောရမှာဖြစ်ပါတယ်အခုပြောတာသဘောတရားနော်တကယ်လက်တွေ့မှာအသေးစိတ်ဉာဏ်ရှိသလောက်ပရိယေကျွယ်သလောက်ဟောပြောနိုင်ပါတယ်အပုတ်ဌာန၃ခုဟာမကောင်းတဲ့ဌာနလို့ပြောပေမဲ့ဒုက္ခဌာနကြီးလည်းမဟုတ်ပါဘူးပင်ပန်းညှင့်နွယ်လှုပ်ရှားစိုးရိမ်ရတဲ့ဌာနတွေပဲဖြစ်ပါတယ်သာမန်တက်ပူလို့ရတဲ့ဌာနတွေဖြစ်ပါတယ်ဒါကြောင့်အပုတ်ဌာနမှာဝိညာဉ်ရှိတိုင်းအစိုးကြီးပဲဖြစ်ဟောရမှာမဟုတ်ပါဘူး။ညှိနှိုင်းပြီးတော့ယူဆဟောပြောရမှာဖြစ်ပါတယ်။ဥပမာပုရိအိမ်မှာမွေးနံရှိရင်အတိုက်ခံနေရန်နေအပြိုင်ဆိုင်နေနဲ့အလုံးလို့ရမယ်။ပင်မန်းညွညင်စွာအလုံးလို့ရမယ်။ဘယ်အကူမစိုးကိုယ်တိုင်လို့ရမယ်။စိတ်ပင်မန်းလူပင်မန်းဖြစ်ပြီးမှအောင်မြင်မယ်။ဘင်ကအိမ်မှာမွေးနံရှိနေမယ်ဆိုရင်ကျက်စီးခြင်းနဲ့ကျက်စီးခံရခြင်းကိုဟောရမယ်။ဂျိုနီထားပေါ်မူတည်ပြီးဂျိုပရိယေရဟောရမှာဖြစ်ပါတယ်။ဥပမာတနင်္ဂနွေရှိရင်အဖေပြက်စီမယ်။အလုံးမှာပြက်စီခံရမယ်။စသဖြင့်ပေါ်လီဟောရပါမယ်။မရဏအိမ်မှာမွေးနံရှိရင်ကျမ်းမာရေးကိုဦးစားပေးပြီးတော့ဟောရမှာဖြစ်ပါတယ်။ကျမ်းမာရေးချို့တက်မယ်၊ချူကြမယ်၊စီယုံတက်ရမယ်၊စေကူတရမယ်၊ယောဂထူမယ်။စသဖြင့်ဟောရပါမယ်။ရက်တဲ့ဂျိုကိုကြည့်ပြီးအဲ့ဒီပရိယေအလျောက်ဟောရပါမယ်။အဲ့ဒီတော့ဒီမှာအိမ်ခုနှစ်ဌာနရဲ့သဘောတရားကိုသိဖို့လိုလာပါတယ်။ပုဒိကြိုင်ဆိုင်တိုက်ခိုက်ပင်မန်းကြိုးစားမှုပင်ကကျက်စီဖြက်စီရံပြုတွေ့ဝေမှုမရဏချူချာနာတိဝေဒနာခံစားမှုအထွန်းထွန်းကားကြီးပွားလုပ်ငန်းတိုးတက်မှုတိုက်ခင်မင်းချစ်ခင်တန်ရောစဉ်တွေ့တာမူရာဇအာနာရှိသူမင်းဆိုးရာဇလူကြီးများနဲ့ဆက်ဆံမှုအဓိပတိနေရာအခွင့်အရေးပိုင်ဆိုင်ခွင့်ဦးစားပေးခံရမှုစသဖြင့်တွေဟောပြောရပါမယ်ဂျိုပိရေကိုမေ့လို့မရပါဘူးကြည့်ရမယ့်အယူအဆတွေကအောက်ပါအတိုင်းဖြစ်ပါတယ်
Mula Mahabhoga, Achigan Pibare, Goza Mahabhone, Ada Mahabhoga, Yayi Pibare, Mula Mahabhogu Pondi Tabi, Goza Mahabho, Ada Mahabhodune, Jai Hoyama Pibare, Adiga Jubri Yerivo Mudibi, Hoyama Pibare, Jubri Yerigaro, Shiva Ma Babi Pido, Sabi Adizi Mishim Yaro Babu, Tinyama, Yuzabon Yuzan Ni the Boba on. Namuna de ku, de piavame, yuza piavame, erago, go by a drinkone, senza diva, abye ya la valime, tazo yin shinni dem ha boni, de kugo ya la valime. Ngajin, di dongwe ma jile, wina ingaha, mula ma, taikwin, goza ma, adibrigwe, adama, yaza gwe ma shira, de ya valime, dido, Di Mahabhoshin, Inga Daha, Tang Dora Naze Kunema, Atugan Gambiro, Dizo Menni, Tile Melu, Yona Mbare, Tai the Boya, Kimen Chicken, Then Yozin Dreda Muri, Kayame, Yaza the Boya, Anna Shidu, Menzo Yaza Aji Gerine, Sesan Yame, Adibri the Boya, Akun Yidri, Yava and Gwini, Uza Bimurigo, Kayali Melu, Hona Mbare, ဒီစားရာရှင်ဟာဒီဟောကိန်းဒီမှာပါတယ်လို့ပဲအကြောင်းအကြောင်းကြောင့်နိုင်ငံတော်အကြီးအကဲပုဂ္ဂိုလ်တွေနဲ့နှုတ်ဆက်ခွင့်ရရှိခဲ့တယ်။မမျှော်လင့်ပဲအသင်းဖွဲ့ကြီးတစ်ခုမှာလူကြီးဖြစ်ခွင့်ရခဲ့တယ်။မထင်မှတ်ပဲစီးပွားရေးလုပ်ငန်းတွေလုပ်ပိုင်ခွင့်ရခဲ့တယ်။လူကြီးသမားရဲ့အကူအညီတွေကိုလည်းရခဲ့တယ်။ဒီမှာမိတ်တန်သဘောတရားပါတွဲဖက်ဟောလို့ရပါတယ်။ကောင်းတဲ့ဌာနသဘော
ne soye. Dini de ku rene, deze honai mare. Yaku violeta ma bawine, yodan da bonsada miadra, muyen pandi dumyago, crate pivare. Zondi jishu nazen bidetra, jesu atu denshivare. Nauta virima, pian dui chavame.